လောင်သေးလောက်လဲလောင်ပြီးသွားပြီပူစင်းလောက်လဲပူပြီးသွားပြီဆိုတော့တွေးလဲနည်းနည်းအေးသွားတော့နည်းနည်းပြန်စဉ်းစားမိတဲ့အခြေအနေကိုပေါ်စင်စရာလေးကိုနည်းပြန်ကြည့်လိုက်တယ်ကျွန်တော်တို့တကယ်ပဲလုံးဝမဖြစ်နိုင်တော့ဘူးလားအဲ့လိုပြန်တွေးကြည့်ရလဲမဟုတ်ပြန်ဘူးဗျကျွန်တော်တင်ရလက်ရှိချိန်မှာတပွဲအပူနဲ့ငါးမှဖြတ်ထားတယ်မန်စီးတီးကအဲ့တပွဲပူတပွဲကျန်တော့နန်းလို့ရှိရင်2မှတ်กว่าပဲသွားမယ်အဲ့ဒီချိန်ထိကိုမှမန်စီးတီးကကျွန်တော်အောက်မှာဒုတိယညပဲရှိနေသေးတယ်အဲ့တော့မဖြစ်နိုင်တော့မဟုတ်ဘူးဗျာဒါပေမဲ့မန်စီးတီးဘက်ကတွေးကြည့်မယ်ဆိုလို့ရှိရင်တော့ chance ကသူတို့ကပုံများလာတာအမှန်ပဲသူတို့အနေနဲ့အဒီဟတ်မှာတစ်ချက်ပြုတ်ဆုံးပဲပွဲကိုအနိုင်ကန်နိုင်ရင်ဒီဖလားကသူတို့ဖလားဖြစ်သွားပြီဒါကသူတို့ဘက်ကအတွေ့ဒါပေမဲ့ကျွန်တော်တို့ဘက်ကအတွေ့ရအောင်ကျွန်တော်တို့ဘက်ကအတွေ့ရရှင်းရှင်းလေးလက်ကျန်ပွဲတွေအကုန်လုံးတခြားပွဲတွေကိုအနိုင်ကန်လိုက်အဒီဟတ်မှာတွေ့မဲ့ပွဲကိုမရှုံးအောင်ကန်နိုင်ရင်ဒါကျွန်တော်တို့အတွက် chance ပဲအဓိကအဲ့အဒီဟတ်မှာတွေ့မဲ့ပွဲမှာသူတို့ဘက်ကနိုင်အောင်နိုင်မှရမယ်ကျွန်တော်တို့ဘက်ကမရှုံးအောင်ကန်နိုင်ရပြီတခုမှရှိရမို့လေလက်ကျန်ပွဲတွေအကုန်လုံးနိုင်မှတော့ရမယ်အဲ့ဒီတော့တစ်ခါကြံတွေ့ကြည့်မယ်ဆိုလို့ရှိရင်ဖိအားသူတို့ရှိမှလည်းရှိရပဲလေကျွန်တော်တို့ရှိမှလည်းမဟုတ်ဘူးဒါပေမဲ့သူတို့ရှိမှဖိအားရှိတာကိုရှိနေမှမသိတာဘူးဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ညီပြတဲ့အတိုင်းပဲပတ်ခေါ်တွေလာဖြစ်နေလို့ပဲအဲ့ဒါအဓိကချက်ပဲသူတို့က pressure handling ပိုင်းအရန်ကောင်းတယ်အတင်းရကစားမအများစုကလည်းဒီဖလားကိုမကြခဏယူဖို့နေကြကစားမတွေဆိုတော့ဒီလိုအချိန်မှာဘယ်လိုဖလားယူရမလဲဆိုတော့ကောင်းကောင်းသိတယ်ဒါပေမဲ့မတူတာကလက်ရှိမန်စီးတီးကအရင်နှစ်တည်းကမန်စီးတီးလုံးဝမဟုတ်တော့ဘူးဆိုတာပဲအဲ့တခုကတော့မတူတော့ဘူးအလဲတက်တက်ရနေပြီးတော့ယထာဘူတာချက်ပြန်တွေးကြည့်မှဆိုလို့ရှိရင် pressure ကကျွန်တော်တို့စီမှာပဲရှိနေရမှာမဟုတ်ဘူးသူတို့စီမှာလည်းရှိနေတယ်ဒါပေမဲ့အဲ့ဒီ pressure ကိုတွန်းအားအဖြစ်ပြောင်းလဲအသုံးချပြီးတော့ပြန်လာနိုင်မယ်ဆိုလို့ရှိရင်မမီရောလားဆိုတော့မဟုတ်ဘူးမိသေးတာပေါ့အများကြီးမိနေတယ်လက်ကျန်တော့ဘယ်ကိုမန်စီးတီးကနိုင်သွားမယ်ဆိုလို့ရှိရင်တော့မှကျွန်တော်တို့ကအခုချိန်ထိကို2မှတ်အသာနဲ့ပထမနေရာမှာရှိနေသေးတယ်အဲ့တော့ကျွန်တော်တို့ဘက်ကတွေ့ရမှာကျွန်တော်တို့အတိဟတ်မှာကန်မဲ့ပွဲကိုဒါကြောင့်မရှုံးအောင်မကန်နိုင်ရမှာလေဒါကကျွန်တော်တို့အဓိကတွေ့ရမှာဟုတ်တယ်မလားအတိဟတ်မှာတွေ့ရပွဲတွေတော်တော်များများမှာမနိုင်တာအများကြီးဆိုပေမဲ့ဒီတစ်ခေါက်ဘာလို့မရှုံးအောင်မကန်နိုင်ရမှာလဲသိရကြအောင်မထိနိုင်ရမှာလဲကျွန်တော်သိရတကယ်ခံစစ်ပိတ်ကြမယ်ဆိုလို့ရှိရင်ခံစစ်ကိုကဘာအဆင့်မျိုးပိတ်ကြနိုင်တာဘာလို့လဲသိပါတယ်အကယ်၍ဒါကျွန်တော်တို့ဒါအတိဟတ်မှာမရှုံးအောင်ကန်နိုင်မယ်ဆိုလို့ရှိရင်တခြားလက်ကျန်ပွဲတွေအကုန်လုံးကိုလည်းအမှတ်ပြည့်ရှုနိုင်မယ်ဆိုလို့ရှိရင်အခွင့်အရေးကကျွန်တော်လက်ထဲမှာပဲသူတို့နှစ်သင်းလုံးလက်ကျန်ပွဲတွေတခြားပွဲတွေအကုန်လုံးကိုနိုင်နေဆိုလို့ရှိရင်တော့မှဒီဟက်မှာတွေ့မဲ့ပွဲမှာသူတို့ဘက်ကမဖြစ်မနေနိုင်မှဖြစ်မှာကျွန်တော်တို့ဘက်ကအဲ့ဒီပွဲကိုတည်ကြလို့လည်းရတယ်အဲ့ဒါကျွန်တော်တို့အကြီးမားဆုံးအားသာချက်အဲ့ဒါသူတို့အကြီးမားဆုံးဖိအားအဲ့ဒီဖိအားကိုသူတို့ကအကြီးမားဆုံးဖိအားသူဖြစ်လာကြလို့ကျွန်တော်တို့ဘက်ကလုပ်ဖို့လိုအပ်တာအတီဟတ်မှာတွေ့မဲ့ပွဲမတိုင်ခင်မှာလက်ကျန်ပွဲတခြားပွဲအကုန်လုံးချေမချော်ဘူးပဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဘက်ကလက်ရှိဖြစ်နေတဲ့ဖိအားသူတို့ရှိချောက်သွားပြီကျွန်တော်ဘက်ကအဲ့ကြလို့ရှိရင်အတီဟတ်မှာတွေ့မဲ့ပွဲမှာကျွန်တော်တို့က2မှတ်အသာနဲ့သွားရမယ်အဲ့ဒါဆိုလို့ရှိရင်သူတို့ဘက်ကမနိုင်မရမယ်ဆိုတော့ mindset ကြီးဝင်သွားပြီဒါကြီးကဖိအားလည်းဖြစ်သွားနိုင်တယ်ဗျာကျွန်တော်ဘက်ကလုပ်ရမယ့်အရာကလောလောဆယ်ကအဲ့ဒါအရေးကြီးဆုံးပဲလောလောဆယ်အရေးကြီးဆုံးကတော့စပါးနယ်ပွဲမှာနိုင်မှုပဲစပါးကလည်းဒီဘက်ဖောင်ဖြတ်ပြီးလာမှာရှယ်ကျုံးမှာတည်ရတယ်အဲ့ဒီဘက်ကျွန်တော်ဖြစ်မနေအနိုင်ကန်မှုပဲနောက်ထပ်2ပွဲ3ပွဲလောက်စရနိုင်ပါလို့ရှိရင်ပုံမှန်နိုင်ပြန်ရလို့ဆိုလို့ရှိရင်ကျွန်တော်ရဲ့လက်ရှိဖိအားကသူတို့ဘက်ကိုရောက်သွားမယ်ဖြစ်လောဆယ်ဖြစ်အောင်လုပ်ပါမှာအဲ့ဒါပဲကျွန်တော်တော့အဲ့လိုပဲထင်တယ်ဗျာအခုအဲ့ဒါလေးပုံလုံးဟုတ်တယ်မနေ့ရောတနေ့ရောလောင်သွားပြီးလောင်နေဘူးဟွာသားမှာပြန်တွေးကြည့်မှသိရတယ်ဒီကနေ့ဟုတ်တယ်လေဟုတ်တာပဲတချို့အာဆင်နယ်ပို့ပေးတွေကလည်းတင်ကြတယ်မဖြစ်လုံးဝမဖြစ်နိုင်တော့မဟုတ်ဘူးဖိအားနည်းနည်းများသွားတာပဲရှိတာခွင့်ရကျွန်တော်လက်ထဲမှာရှိနေသေးတယ်ကျွန်တော်အခြေအနေကိုကျွန်တော်ကာထွေနိုင်သေးတယ်ဒါအမှန်ပဲအဲ့ဒါအမှန်တရားဗျာမဖြစ်နိုင်တော့မဟုတ်ဘူးဖြစ်ကိုဖြစ်နိုင်သေးတယ်ကျွန်တော်ရဲ့အကောင့်လုံးပုံစံကိုကျွန်တော်ပြင်ရမယ်ဆိုလို့ရှိရင်အတိဟတ်မှာမရှုံးအောင်မကန်နိုင်ကြဘာအကြောင်းမှမှမရှိဘူးဗျာအဓိကအရေးကြီးဆုံးအဲ့ဒါပဲအဲ့ဒါဆိုလို့ရှိရင်ဒီဟာဒီကိုရင်ဒီပလာကကျွန်တော်တို့အတွက်ပဲပြန်တွေးကြည့်လေကျွန်တော်တို့ကပြန်ပြီးရှုံကြည့်လာတယ်ပြန်တွေးကြည့်လေပြန်ပြီးရှုံကြည့်လာတယ်ဒီနေ့ကျွန်တော်တို့ပရီးမီးယားလိဂ်ဖလားကိုရအောင်ရမယ်လို့ကျွန်တော်ကတော့ပြန်ပြီးရှုံကြည့်သွားပြီဗျာဘာသာတော့